Bubble. You want a moon view? Would you learn that? A part of it. ဒါပြောဆိုပြီးမှလည်းဆိုတော့သာသမီးတို့ကိုယ်ကိုစောင့်နေခြင်းကိုယ်လာလေကိုယ်လာလို့စေလောက်ဖောင်းဟုတ်ကောနော်ကိုယ်လာလို့စေလောက်ဖောင်းမှလည်းသူတို့တွေကအမေတွေကသတော်ကြီးကိုဒုက္ခအခက်အခဲတွေပေါင်းစုံနေပေါ့နော်ကျုပ်တို့ရတယ်ပေါ့တကယ်လည်းသာသမီးတို့လူလောကလည်းလောက်လာပြောင်းတော့လည်းအမေတွေရဲ့ကျေးဇူးကြီးရတယ်ရောက်ဆရာမပြောပြလို့မကုန်နိုင်အောင်ပေါ့နော်အခုပြုစင်တာနဲ့ ပြီးတော့တခြားအမေတွေရဲ့အမိခင်တွေရဲ့သဘာဝမှာရှိတဲ့မိခင်တွေရဲ့ကျေးဇူးတရားကိုသိနိုင်လို့ဆရာမဒီကြံလေးကိုဖတ်ပြရခြင်းဖြစ်ပါတယ်เนาะသာသမီးတို့အစားထိုးမရတဲ့အရေးဘယ်လိုဖြေတဲ့ရမလဲမင်းလေးနာကျင်ပင်မှခက်ခဲမှုတွေများတဲ့လောကကြီးရဲ့သမီးတို့ထားခဲ့ပြီးတော့မနစ်တန်ဖို့အခွင့်အရေးတက်ရပ်တက်ခဲ့တဲ့ဘဝမြင်လို့တတိယတိရခဲ့ပြီးမင်းလေးသမီးတို့မှာမှခုနှစ်ယောက်ကို နားလည်ဖို့ပေးဆက်ဖို့ချစ်ခင်မှုလူကြုံမှုတွေပေးခဲ့တဲ့သူရောသားမိခင်ကြီးဘယ်ရောက်နေပြီလဲမိမိတရားရဲ့အရေးဟာဘလောက်အရေးပါလဲဆိုတာသိနားလည်ခဲ့ရတယ်မိမိရဲ့အစောထိုးမရတဲ့မိမိမိလာရှင်တော်ကပြည်နဲ့အတူတွေ့ရပြန်တော့ဆံစားရခက်ရတော့ကြည့်နေရတယ်မိမိအမေကိုခွင့်မလွတ်ပါနဲ့မိမိ သာထုံးမထိုက်တဲ့မမေမယားကိုမတားဆင်းနိုင်ခဲ့လို့ပေါ့မမေကိုဆိုရှယ်မီဒီယာလေးမြေကြီးခဲ့တယ်မမေကသမီးတို့မှာနမရရဲ့ရှင်နေမှာစကားတွေမှာတေးတီးအထိရှင်တန်နေမှာပါမမေရောက်ရာဘုံဘဝမှာအေးဆန်းစွာဖြတ်တန်းရပါစေကဘာဘုံမှာရှိတဲ့သာသမီတိုင်းအချိန်မနှောင်းခင်မှာမမေရဲ့အခြေအနေရှင်တွေကို တိရှိတမောထားတိရှိနားလည်နိုင်ကြပါစေလို့ဆုတောင်းပါတယ်ဆရာမဒီယာနေပြီးတော့မိသားစုတိုင်းပျော်ရွှင်ချမ်းမြေ့နိုင်ကြပါစေလို့ဆုတောင်းရင်းဆရာမဒီကပြားလေးကိုလူကုန်းချုပ်ပါတယ်ဆရာမတမတို့ဆရာမတွေနဲ့မိဘတွေအားလည်းဆက်နိုင်ကြလောက်ပိုင်းလုံးပြီးတော့လှူဆောင်ပေးစေချင်ပါတယ်အခုချိန်ချင်းမှာမဲဆောက်ဆေးုံကြီးမှာရောဂါဖြစ်တာပေါ့နော် ဖဲလုံတော့ခွေးအဲ့ဒီယောဂလည်းအဖြစ်များပါတယ်ခုမိုးတွင်းမှာပေါ့နော်ဖဲလုံတော့ခွေးဖြစ်တဲ့ဒုနာတွေလည်းအားများပါတယ်နောက်ခုအခုလက်ရှိမှာဖြစ်နေတဲ့အရေးကြီးတဲ့ယောဂတစ်မျိုးပေါ့နော်အဲ့ဒီယောဂကဘာယောဂလဲဆိုရင်ခြေလက်ပါးစပ်မှာကုသယောဂဖြစ်တဲ့ယောဂပါပေါ့နော်ကြီးတယ်ဆိုကြီးတယ်နော်ကျွန်တော်တို့ဘုရားဘာသာမှာဆိုလို့ရှိရင်တော့ဗာပဲလေ ဘလောက်ပဲကျေးဇူးဆက်ဆက်ဖျားဖြစ်တာတော့မှမေရဲ့နှုတ်တလုံးကိုပဲကြည်တယ်မေနှုတ်တာနှုတ်တလုံးပဲကြည်ရနော်မွတ်စလင်နော်သူစီဒီမှာပဲကြောင်းနေနေနဲ့ပညာဆုံးဖြတ်တာမသိဘူးမသိရင်တော့ဘောနော်အဲ့တော့အန်ဒီတာသူစီဟိုဘန်ကောင်ရောက်သွားပြီအဲ့တော့အခုသူပညာမတတ်တဲ့ခါကျတော့သူဘာလုပ်ရလဲပြန်ပန်းနေအဲ့သူပြန်မနောက်အဲ့ဒီမကြည့်ရဘူးဒါပေမဲ့အန်ဒီဖုန်းလေးပါလေသိနေဆက်ဘူး Jangan aku masih ada tatu milik aku rumah. Tinggal tak ujung tak jawab. Aku nanti jauh cuma.